namube aganda anagare mayagada namube aganda anagare mayagada o vadena viyojidwa jede dudama mautama pande vibadana degana damaro go ဒီမှာဆရာအတွေ့အယာယာသာရကားတွေနဲ့ဒေဝေဖြာကြပြတာရောမူလာပါတော့မောဘီမြုပ်ခိုင်းတဲ့ဤမူဆရာတော်အရှင်မြဘာယာနာမရူပေယောဝေရနာပညာသင်္ခါရဝိညာဏဟုငါဝခေါ်ပြုငါဟုခန္ဓာယုံနာနှစ်ပြားတို့ကိုအာဂါနန္ဒသောဓမခန္ဓာအသွဲအဝဲရှိတော်လဲဟောမှန်စွာတကယ်မသိကြလေကုန်သောကြောင့်အန္တကာရေဓမခန္ဓာအလီယောင်တွေကလည်းအထွေထွေမဝင်းကြောင်နေမီအယောင်ကလည်းမပေါ်လာသောရာဆိုတဲ့စံယုံအယောင်ကလည်းဗိမရှိအစွမ်းကုန်ရန်ကုန်သခါကုန်လမ်းကုန်မရိပ်မီပဲဒိဋ္ဌိသက်ပွဲဓမ္မိုက်တဲ့မိုက်ဓမ္မောင်းလဲမှောင်းနေကြတဲ့အဝိဇ္ဇာကံဝင်ရတွင်၌မယံဝိဇ္ဇာယောင်အလိမရခဲ့ကြလို့ပိဋကမောင်းအတွင်ဘဝ၌သိမ့်မသာအောင်ဆင်းရဲရတဲ့တပီတော်ဝိဇ္ဇာကောင်အသိဉာဏ်တပီအဝဝါတို့သည်ကတံလမ်းလိုလားစံလိုစံရန်လိုရာမလိုမနေအကန့်သမျှတပွဲကဲ့သို့အန္ဒမေအန္ဒမောင်ဖြစ်ဖြစ်ပြီးအတိအတိအပေါ်မီတွင်နေအိုဒီနီအိုအနာဒီနာအသေးဒီသေးကတပေပေမင်းကြီးကျင်လဲ၍နေကြပါကုန်မီဖယားတော်အဒေစာနေမျိုးအနွယ်မို့အရှိလေးမွဲကရုဏာစစ်တို့ဖြင့်ယခုမှကြာပြုတရာလစ်တော်မူဟုရှုကအစ်ဓမ္မသနာပလင်များတဲ့စီကတကားတကမရွေအမြင်မအောင်ရွဲ့ရွဲ့ပြီးတလဲလဲမင်းကြီးဝင်းပြဝိုးအေးကိုအလီယောင်ပေးနေတဲ့အိမ်ဆရာတော်အရှင်မြတ်ဖရာသည်ဩဘာဒေနာနန္ဒရာအတွင်မောင်ကြီးကိုမြန်မာကြာဝင်ပြောင်းကြီးသည်ဓမ္မခန္ဓာတိဟူသောအလင်းရောင်ကြီးဖြင့်ဝီယောစိတဝါအဝိဇ္ဇာနဲ့တွင်ပဲ့ပြင်းတော်မူ၍ဩဒမသာသနာကျုံးလာမှအဆုံးဆုံးအပြာပြာမှတ်ရလေသဖြင့်မြတ်လာလေတော်ဓမ္မတရားဓမ္မရွေမမဟာဓမ္မအထွေထွေအတွင်းမောင်ဘဝမှာကိအောင်ပါစေနိုင်သည်အလင်းရောင်ဓမ္မဆိုတဲ့တရားတော်မြတ်ကြီးကိုဒေသတုဒေသတုတပိဒကတပိမာရွေမမိရာပြည်ကြလေအောင်သီးသီးငါငါမိမိယာယာပြတာတော်မူပါဖယားဒေသတုဒိဋ္ဌိကိုပြဲလန်းမဉဏ်ကိုထွင်ဖောက်ထိုးဉဏ်တို့အလင်းပေါက်စေဟုထွန်းတောက်တဲ့ဒေသနာအယောင်တို့ဖြင့်ဝေသာအဟုအဆောင်ဆောင်ရှင်းပြီအမောခွေဝေအလင်းသို့ပို့ဆောင်တော်မူပါဓမ္မတတိကအမောပြေလုံးနယ်လုံး
ใจลงจอจาบาเรเจวัยซาปัดไดหันดาหูใจนายงาจอจาบีเตริงูเสียรออาชิมยาพยาม